surprise ကငယ်တော့ရှိဘူးပါငယ်တော့ဆိုတော့တက္ကသိုလ်တက်တုံးကပေါ့အခုကတော့အဲ့လိုမဟုတ်တော့ပါဘူးတက္ကလက်ကလည်းဟိုဖလာတိုင်းနေမှစားတော့မဟုတ်အမြင်စားပျော်တယ်တကယ်ချင်းနေအကုန်လုံးကကိုယ့်ရဲ့ဒီလိုမျိုးမွေးနေ့မှာအကုန်လုံးအတူတူရှိပေးတယ်အချိန်ပေးပေးတယ်ပျော်အောင်ဖန်တီးပေးတယ်ပေါ့နော်ကိုယ့်တို့တည်တဲ့အချိန်လေးပေးတယ်ဆိုတော့ဖို့အရင်ပျော်ပါတယ်ဟုတ်ကျွန်တော်တို့ပေါင်းတဲ့ဒီတကယ်ချင်း script လေးတစ်ခုရှိရပေါ့အဲ့မှဆိုအကုန်လုံးကဆက်စားနောက်နောက်ပျော်ဆူဆူဘယ်လိုပြောရမလဲကျွန်တော်တို့အကုန်လုံးကအလုပ်ကိုစီကိုစီပြန်မလာတဲ့လူဆိုတော့တောင်းတောင်းတွေ့ရခါကြောက်ဒီ pressure ရေအကုန်လုံး short ချပြီးတော့ပျော်စီမဲ့အဟာတွေကိုကျွန်တော်တို့ပြောကြတာပါဟုတ်ငွေချင်းတွေကတော့ပေါ်အတွက်ကအရေးပါတယ်ဘာလို့လဲဆိုတော့ကိုခံစားနေရတဲ့အရာတွေကိုလည်းတိတိကျကျလေးပြောပြလို့ရတယ်လူဆိုတာကပတ်ဝန်းကျင်နဲ့နေရတာလည်းဖြစ်တယ်ပေါ့နော်တယောက်တည်းနေလို့ရှင်ဒါကောင်းနေဆိုပေမဲ့အထီးကျန်တာမျိုးတွေဖြစ်လာတတ်တယ်ပေါ့အခါကြလို့ရှင်ဆုံးဖြတ်ချက်တွေမှားတာမျိုးတွေအထီးကြီးကျန်ပြီးတော့လို suicide လုပ်တာတော့အထီးဖြစ်သွားနိုင်တယ်ပေါ့နော်ဆိုတော့ငွေချင်းရှိတာကတော့ပေါ်အတွက်ကအရန် blessing တစ်ခုလို့ပါပဲအရာအလုံးနဲ့တိုင်ပင်လို့ရတယ်ပြီးတော့မှစိတ်ညစ်နေလားပြင်ထွက်ဖို့လိုလားဆိုလို့ရှင်ကိုကအရန်စိတ်ကကြိုင်တော့သူကကို့ကိုအမြဲတမ်း supporting ပေးနေတဲ့ခါကြတော့အားရှိရပေါ့။နုပညာလှူရှာမှုကတော့နဘောရိုက်ထားတဲ့ရုပ်ရှင်ကာကြီးတွေကဒီမိနစ်ထဲမှာယုံတင်မယ်လို့တော့နဘောကြားရပေါ့နော်။ပြီးတော့နောက်ထပ်ရိုက်ထားတဲ့ကာကလည်းနဘောတလပိုင်းရမှာပြီးထားတာဆိုတော့အဲ့အတွက်လည်းလိုအပ်တဲ့အတန်လေးတွေတွန်းတာမျိုးလေးပြန်လုပ်ပေးနေတယ်။ပြီးခုလောလောဆယ်တော့ကြော်ညာလေးတွေပွက်တက်လေးတွေတော့စတိုင်လုပ်ဖြစ်နေပါတယ်ရှင်။ဇကာကဟိုပါဗလဲ။ဒီနှစ်ထဲမှာထွက်မယ်လို့ပြောတာဒီမှာဖဲဝါပေါ့နော်ညီမတို့ဒီ tie နဲ့ color break လုပ်ထားတဲ့ဒီရုပ်ရှင်ကားကြီးပေါ့နော်တရေဟာတာကားလေးပေါ့အရင်ပျော်စရာကောင်းတယ်အဲကားလေးကအရင်ထွက်ဖို့များပါတယ်ဟုတ်ဦးစတင်းနဲ့ရိုက်ထားတဲ့တမနီမင်းစီရောနော်ခေါ်တို့ဒီတလပိုင်းမှာမရိုက်ခုပစ္စည်းထားတာပေါ့နော်မထတ်တို့ပြီးတော့ NDY တို့ကိုအလင်းရောင်တို့နဲ့အမမိုဟိကိုတို့နဲ့အကုန်လုံးစူးစမ်းအားထုတ်ပြီးတော့ရိုက်ခုထားပါတယ်အဲကားကလည်းဟုတ်ဒီကားလေးကတော့နော်ခေါ်တို့နည်းနည်းစမ်းတဲ့ character လေးတစ်ခုပေါ့နော်ဦးစတင်းကလည်းအများကြီးတင်ပြပေးတယ်ပြီးလို့ရှင်မထတ်နဲ့စုံတဲ့အခန်းလေးများတယ်ပေါ့နော်ဆိုတော့မထတ်ကအကုန်လုံးပြောပြပေးတယ်ဝါရင်တရုတ်ဆောင်တယောက်ဖြစ်နေတယ်မထက်ကပေါ့နော်။ညီမကိုတွဲခေါ်ပေးတယ်ပြောပြပေးတယ်ဘလိုမျိုးဆိုရင်ကောင်းတယ်။သူကြုံခဲ့ရတဲ့အတွေ့အကြုံပေါ်မှာလိုက်ပြောတော့ဖို့အများကြီးသင်ပြပေးတယ်ပေါ့ဟုတ်။ဒီနေ့စကြင်မဲ့မရိုက်ခင်ကလေးကအမေမေဆက်ဆက်နေပေါ့နော်။စကားလေးတွေပြောဖြစ်တော့တမီးဒီလိုလေးလုံရင်ပိုကောင်းတယ်ဒီလိုနေရာမှာဆိုလို့တချို့နေရာမှာဆိုသူစင်ပြီးသွားပြီမဲ့လေတော့ဖို့ရိုက်ပြီးတဲ့ခီစောင့်ပြီးတော့ပေါ့နော်။တော့ဖို့ထိုင်ကြည့်ပြီးတော့တမီးအဲ့လိုလေးလုံလိုက်ရင်ပိုကောင်းမယ်ထင်တယ်။အဲ့လိုလေးမလုံနဲ့အဲ့လိုမျိုးသူကပေးရနေပြီးတော့ပြောပြပေးရမျိုးရှိပါတယ်ဟုတ်။